ပါမီကိုစတိုရီပြတဲ့ချိန်မိကလာပါအခုတခါမှတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူမောင်ညိုမိုင်းတန်လေးရှိသားတဲ့သမုဒ္ဒရာပါပင်ပေါ်ကနှစ်ပါးခွင့်မိုးဖြတ်တဲ့ညာဆွဲဇာတ်လမ်းလေးကိုပြပြပြီးမှဖြစ်ပါတယ်။တနေ့သောအခါတာဝရင်ဟာလူတေကောင်ထက်မတာကောင်ရောက်တဲ့ပရိဘောကလက်သမားဆိုင်ရာတစ်တာကောင်တလုံးဝေလာလိုက်တယ်။ကြိုတင်မှကြားတဲ့ခေါင်းဖြစ်လို့တတိကျကျမောမန်ထားရာအရင်ကိုလာပါလို့ပြောရှင်ကြည်နူးကျိနေတယ်လို့ခံစားလိုက်ရတယ်။ခေါင်းရဲ့ဘိညာမှာအပြာရောင်စလုံးနဲ့စားတဲ့ရှိကတ်ထိုးထားတယ်။ကိုတာဝရင်အသက်32နှစ်တဲ့။အလွန်လှပတဲ့တစ်သားကောင်ကိုမြင်းလဲနဲ့တင်လာပြီးသူ့ရဲ့အရှင်မှာရှက်လိုက်တဲ့အခါအိနီနာချင်းအချို့မျက်လုံးပြမျက်ဆံပြပြေးထွက်လာကြမေးကြမြင်ကြတယ်။အိနီနာချင်းတွေကခေါင်းကိုမကြည့်ပဲတာဝရင်ရဲ့မျက်နှာဝိုင်းကြည့်ပြီးခရုနာမျက်လုံးတွေနဲ့ဝိုင်းမိကြတယ်။ခမည်းအမေဘယ်ချိန်ဆုံးတာလဲဗျကိုဝတော်ရင်ရဲ့အမေဘာမှမဖြစ်ပါဘူးဗျဟာဒါဖြင့်ဘသူဆုံးလို့တော့ကျုပ်သိမှာမဟုတ်လို့ဗျဒီမှာပဲအင်းနီနာချင်းတွေဟာမြင်းလေးပေါ်ချလိုက်တဲ့တစ်သားခေါင်းတစ်လောက်ကိုကြည့်ပြီးပို့အံ့ဩသွားတယ်ခေါင်းနဲ့ရဲ့နှစ်ဖက်မှာကိုတော်ဝရင်အသက်32နှစ်ဆိုရစားတယ်မြင်လိုက်ရတာကြောင့်ဖြစ်တယ်ဒီမှာအသက်ကြီးကြီးပါကြီးတော်ဟာမောင်တာဝရင်မိမသေးသေးပဲနဲ့ဘာကြောင့်ခေါင်းအခုလိုကြိုဝဲထားရတာတော့မကြက်ကောင်းမလုပ်ကောင်းကွာကျွန်တော်တကယ်ဒီမှာဘာကြည့်တောင်းရဟေးမင်းတကယ်ဒီမှာဘလို့လုပ်ပြီးဒီမှာလဲမောင်တာဝရင်ရဲ့အခုမြင်ရတာအကောင်းကြီးဥစ္စာကျွန်တော်နေခင်း12နာရီကြာရင်အမှန်တကယ်ဒီတော့မှာဘာကြီးကောင်းရဒါကြောင့်ကိုစိတ်ချက်ခေါင်းကြိုဝဲပြီးလှလှပပလေးလှုပ်ထားရတာမလောက်ကောင်းမပြောကောင်းမကြံစီကောင်းကွယ်။ဩဗျာဘာကြီးတောင်းရလဲ။တေကောင်းမှသူများဖြစ်တယ်လို့စီစဉ်တဲ့ခေါင်းနဲ့တင်းကြိုင်ကောင်တေပြေးရှင်ပြေးဒုံဆိုင်ပြေးချရနေဆိုင်ရောကိုစိတ်ချက်ခေါင်းကလေးနဲ့တေးရတာစိတ်ချမ်းသာပြီးဘဝကူးပိုကောင်းတာဗောဗျာ။ကဲမောင်အောင်ကတော့ကိုသူရင်တော့အိမ်ထဲကိုဝိုင်းကူတေးပေးကြပါအောင်ကွာ။မောင်အောင်ကနဲ့ကိုသူရင်တော့ဟာတာဝရင်ရဲ့စကားဆုံးတာနဲ့ခေါင်းအသက်အနည်းရနဲ့အဝေးကိုအလန့်တကြားပြေးကြတယ်။အဲ့ဒါနဲ့ကြံလူတွေဖြစ်တဲ့ကိုတောင်းရင်အံပွားနဲ့လှိုင်မင်းကြီးတော်ကလည်းအကူညီတောင်းကြည့်တော့ထိုသူအားလုံးကတောင်းရင်ကိုအယူတရားလိုဝိုင်းကြည့်ပြီးညီတွန်ပြောဆိုခဲ့ရပြီးအနည်းရထွက်သွားကြတယ်။သူ့ဝင်ချိန်မှာဘသူမှမရှိတော့ခွေးငါကောင်ကသူ့ရဲ့တစ်သားကောင်အသက်ကျချူကြီးကိုကြည့်ပြီးတော့ဦးကြဟောင်းကြတယ်။ဒါနဲ့အတူတရက်ပင်ပေါ်ကကြီးကန်းအုပ်ကြီးရတယ်ဝေါကနေဝေါကနေထပြန်ပြီးခွေအုံနဲ့အတူပြိုင်တူအော်ဟစ်တန်တွေကဝင်းကျင်တစ်ခုလုံးစူညံနေရတယ်။ကိုညီမဲ့သူမရှိရဲဆုံးတာဝရင်ဟာတန်ပိုက်လုံးတစ်ခုခေါင်းအောက်ကထိုးခန့်ပြီးဖြည်းဖြည်းချင်းရွှေ့လိုက်ဟာအိမ်ရွှေ့ရွှေ့လူထိုင်တဲ့ခုံရှိပေါ်ကိုခဲရခဲစစ်တင်ထားလိုက်ရတယ်။ပြီးရင်နောက်ရွက်ွက်ထိတ်ရှိဇီတဝင်ဖုံးတော်ကြီးတောင်အမြန်ပြေးသွားလိုက်တယ်။ငပြောအောင်တပွဲလဲပါတယ်။အချိန်ကတိတ်မကြံတော့ခုပဲ၈နှစ်ထုံနေပြီစေတဝင်ဖုံးကြီးเจ้าမှာတာဝရင်နဲ့ចောင်းနေပဲတငယ်ချင်းဖုံးကြီးရှိတယ်သူ့ဖွဲ့အမိကဥကိတရာဖြစ်တယ်ငယ်ဖြူဖုံးကြီးဖြစ်တယ်တရားဟောအလွန်ကောင်းပြီရေဆက်ချတရားပြရမှာလူကြိုက်အလွန်များလို့နာမည်ကြီးလေချွေးတန်ရွှေရွှေနဲ့တာဝရင်ရောက်သွားတဲ့အခါတငယ်ချင်းဥစဉ်ဖုံးကြီးဟာချွေးတန်ရွှေရွှေနဲ့ဘလို့ဖြစ်လာရအောင်တကားကြီးလို့မေးတယ်အရေးကြီးလို့ပါကိုရောအရှင်ဘုရားလူဟာမသိခင်ကလေးကတရဏဂုံကြိုတင်ရပါသလားဗျာ။ဟေးဘလို့ဘလို့ဒီမှာကိုတော့ရိုးရိုးတသားမေးတဲ့အချိန်မီဖြေလိုက်တယ်။ရတာပေါ့တကယ်။တရဏဂုံဟာနေ့စဉ်တီလီကုသိုလ်ကြီးစွာရလေပဲ။မသိခင်တရဏဂုံတည်ထိုင်ဘလို့အကြောင်းနဲ့တည်တည်တင်ရင်ဖုံးကြည့်ပင်မီတရဏဂုံတင်เสียရမလို့။တည်ပြီးရင်လေကောင်းရသူကလေးပုံဘဝကူရောအပဲ့လေးပုံနဲ့ဝေးရောပဲ။ဒါဆိုကျွန်တော်အဲတပည့်တော်ကိုကြိုပြီးတရဏဂုံတင်ပေးပါဗျာဖုန်ကြီးဥကိတရာပါဇက်ဟသွားတယ်ဟာတကမောင်တော်ဝရင်တကကြီးကဘာကိစ္စနဲ့တရဏဂုံကြိုတင်ကြရတော့ဟာဒီမှာတော်ဝရင်ကဒီနေ့12နာရီမှာတိတ်မဲ့အကြောင်းပြပြလိုက်ရင်အတင်းတားမှာသိနေရတော့နားကြကောင်းအောင်ညာတာလည်းမမြင်အောင်ရှောက်တင်လိုက်တယ်ခရီးဝေးတစ်ခုသွားစရာရှိလို့ပါဗျာ
别人是这么想的，可以摸路吧？别啊！好野狼啊，路呀！好吧，别啊！阿德先生的别拿钱，别拿阿爸里面，他阿侬更高嘛吧？别人没事不啊，想看侬咩话的别啊？他找给路地段给，当然那个酒店比他便宜，他比老婆话古不讲阿路吧？别啊！哎，真有一百，哎嘞，当然那个酒店哪有？就这样，孤独都是要高木而落下。干，大少爷一定变。哎呀，那碰见些嘛，别无所谈的，我个表妹谁都不来的。没得人就为得了那个真皮皮毛，得亚毛而落完娘完大骗你的耶。老路里都看不到，阿妹嘞是强大为谁呢？老阿爸阿妹哈，都是属于谁在查？这亚那里阿妈被喂用嘛，真是有嘞。过了，阿给老娘这边了，阿妈得给地段给你。表吧，就怕老表么嘞？把表送给啥着？阿妹有过年回来吧？过了，阿查朋友么变色情哦。他嘞这边了阿妹有，就表骂他给吧没？等眼前朋友呀，出生的王爷哎，那对人就为得了那个前途嘛？大人的要太大，都对不明不嘞？没等我的路塞进你诶，大人啊，把路为堵住住，这是立马安全么变，叫路让你来的诶。大人，大概谁没干嘛人哦？没干嘛人过了，把皮路扒了皮啊。就等俺微博上的你来啦，干了点啥给爸爸？过年了可以多干呢，那没没事，那没没事，当然能够做点多。特别讲，其实酒店马扎事情稍微重要，但要么没对不对吧？哦，可这边好啦，皮啊，爸娘三楼吧嘞，皮啊，走路多难呢，而且把瀑布米带楼下来呗，刮擦那么啦，皮啊，而且没几把哦，特别到边关边玩皮啊，事情下来心里了吧？碰一张嘛边那边闹，等眼睛跟遇到啥事上多阿呗，哪一赔啥阿来的？不如送路来过大人，看下阿妹啦。那好不，就果然没变，就对妈母了。他说怕要干的对妈母了嘞。对先说要干的，今天生了哪？裴阿姨，等眼睛过大人，没生嘛难的也啦过啊。等眼睛你们高啦，高嘛嘞，阿龙长长咪呗。我做对比大吧，做对路来看来做歪歪。无声给他拉他妈来，当然能够酒店给呗。他不要送给啥吧，酒店事情稍微比比。没老白呀嘛，我哪里赔啥？学业的呀，天天让你阿白呀呗，没有白不呗。后头他妈那啥来表示，不谈的那阿真晒呗。阿龙不老咋嘞？大人，没我脑筋脑表露你了。嘿啊，他脑阿表没那么好不？阿对表你啊？公家是代表，这客人会去开门。我没爱赔钱哦，没喊这客人弟弟路来过路。提路啦，他说我虽然赔开门，我弟弟路在呢，拆迁内水有多拆不下来，赔我没少补赔，少虽然多了。咱也都明伢子来，弄双安安在来，对面有就没对有。一出路那位被一群弟猫，是要问你他妈了有眼泪。明天半夜的酒店开门来啦！这次啊，第二毛酒店被招来着哎，这次啊，第二毛酒店被进来着哎。进来都是谁人嘛？大人呀，太生我爸你哎！不话嘛，出面进来卡地震那苦呢，就选进牛进来玩那机关进那苦呢。都不话嘛，机关玩那呀进，一下机耍呀进，先拿呀进，一等那龙最晚呀进玩伢你喽。如果我留老家嘛，阿等咪收钱咯。等的呀，来钱来不来钱？提不完嘛，会只有阿姐的保命，可表表为白杀来钱呢。对钱的呀哈，收用多一段，账目会撇撇。对钱用你再上路阿多一段，为的那创业呀，脑松十干面撇撇耶。阿趁机来到，蛮那谁来偷那边？阿趁呀，提你张马尾高面你嘞。阿趁用看那里水路呀，高美路，让你咪别买。那一类等东哥啊，都看啊，哈然嘞，都可以有都奶奶嘞。啊，趁有路呗，啥的上阿面姨来的，人内啥么样多吧？公有的啥么事多吧？
ဒီစားအင်တာနက်မှာတဆင့်ပေးပို့ပါပဲမယ်အချိန်မရတော့လို့လက်ရေးနဲ့အတော်ရေးပြီးစာအိတ်တဲ့အိမ်မှာထည့်ပြီးမွှေမင်းကန်ထန်လိမ့်မွေတို့မရတဲ့ငယ်ချင်းပွင့်ဝေထန်ပေးလိုက်တယ်ပွင့်ဝေတနေ့နေ့တဆင့်ချိန်မှာမွှေမင်းကန်များညှိထန်ရောက်လာတယ်ဟောဒီစားအကိုပေးသွားတယ်လို့ပြောလိုက်ပါညီမအကိုကဖေးသွားမှာမလို့လေမွှေမင်းကန်တနေ့အကိုဆီကိုပြန်လာမှာပါအကိုတို့မဆောင်တော့ဘူးလား ဆောင်ခဲ့ရတဲ့ရာသီတွေတိုးကုန်ပါပဲညီမရေ။ဆောင်ရင်ကြားခဲ့ရတဲ့မျက်ရည်နဲ့အသေးဟာတစားစီပဲ့ကျွေးပြီးအမြုပ်ထလို့တော့ပုတ်ဆောင်နေနေပါပြီ။သူ့အကူမမျှော်လင့်တော့ပါဘူး။ဒီစားသာလာရင်ပေးလိုက်ပါ။ပွင့်ဝေကတုန်ခါတော့အတန်ခရုနာတက်တဲ့မျက်လုံးအစုံနဲ့တောင်းရင်ကိုငေးကြည့်ရင်နှုတ်ခမ်းတွေလှုပ်နေတယ်။အကူဖေအရက်ကိုသွားမှလဲ။အကူသွားမဲ့အရက်အကြောင်းဒီညနေ့တည်တင်းဆောင်နာထ
ai ya ma chi gan yin tong gan ti myo le ye a tin ka ya chi gan yin ti ye gan pye ma le na sai nyin la tu ri khon cha sa de bi tei twa ka ja de chit tu ne a chang ma nyin nyon lo a tae kwe ka tu ri shi ye khon cha tei song twa ka ja de ain twin ye a sin ma pye tu ri si bwa ye chut chong ja de ri tu ro bwa o ee gan yin pye ma wen nyin myo nan mi sa khan tei twa ja de ee ye gan shi na kwin ya a lwan yin ya de kon song chin tu ri yo lo la sa pwe pai bi lo ya khay yo a kha chin me ma yu bae po sa pe ni de ta wa rin kan paw myin paw tat lai de pi lo a tat ko a lai de aw me ma lo taw ba de ye bwa ku ka a tarat na kon ko kha ko yu so lai de pi lo yi na shi a khon cha lai daw de a lon da ya te chin tu ro a twat mo ee a lo ha a lon lai ko be kon cha sei ni de a lo phit de te lon pi de ka ta wa ye a myo လူအန္တာဆိုင်ရင်မှတွင်းလို့ဟာတွင်းကြပါစေရောအားလုံးခွင့်လွန်နိုင်ပါတယ်အဲ့နောက်အတော်ဝါရှူပြီးခုံချလိုက်တယ်တကူလုံးဟိုးရှီအကူရှာသွားတယ်လုံးဝရှီမကူတတ်ပါရှေကျောက်သူဆိုင်ရင်မှတာဝင်သာထိတ်ဆုံးအပ်ပါတယ်ရှေအောက်ကျန်ကင်းစီကိုတက်စီစီတဝီဝီနဲ့ကြာဆင်းသွားတာကိုသိလိုက်ရတယ်သူသိရတော့မယ်သိချင်းတရားကိုအမြန်လိုချင်းလို့တေကျင်းရဲ့နောက်ဆက်တွဲကိစ္စတွေကိုကြိုတင်စီစဉ်နိုင်ခဲ့တဲ့သူဂျိန်နဲ့နှစ်ဆိုင်စွာတေကျင်းနဲ့ဖယန်းနှန်းရှုပ်နှုတ်ဆက်နေပြီဒီအချိန်မှာပဲတာဝန်ရဲ့ကိုလုံးရေအောက်ဟာပင့်တုံတင်လိုက်တယ်လို့ခံစားလိုက်ရပဲသူ့ရဲ့ကိုခန္ဓာတစ်ခုလုံးရေပုံပြန်ကြွတက်လာတာကိုထူးဆန်းစွာခံစားလိုက်ရတယ်မကြာခင်ရေပြင်ပေါ်ပြန်ပေါ်လာခဲ့တယ်နောက်တစ်ချိန်ကံပါပေါ်ပြန်တက်လိုက်ပြီးဦးကောင်ဆိုင်ပြီးထိုးဆင်းလိုက်တယ်အရှိန်နဲ့ထိုးဆိုင်သွားတဲ့ဦးကောင်ဟာရှေးလေသားကိုထိုးခွဲပြီးဝမ်းပိုက်ထဲရှိပြီးတိုးဝင်ပြီးရှေးအောက်ကျန်ကင်းသဲပြင်းနှုံးပြင်းနဲ့ပုတ်တိုက်သွားခဲ့တယ်။မျက်လုံးနဲ့ပတ်သက်တဲ့ကိုနှုံးနှုံးတွေအတားအဆီးမရှိတိုးဝင်လာပြီးအသက်ရှူကျက်လာခဲ့တယ်။လူလဲဖယ်ညာလူနှိမ်ပြီးဝမ်းပိုက်ကြီးပြေဖောင်လာသလိုနားနှစ်ဖက်အိုလာသလိုခံစားလိုက်ရတယ်။ဒီလိုခံစားလိုက်ရချိန်မှာပဲသူ့ရဲ့ပစံနဲ့နှာခေါင်းလဝါလိုအရာမျိုးနဲ့ပိတ်ပြီးဆွဲတင်လိုက်တယ်လို့မျိုးခံစားလိုက်ရပြန်တယ်။ရေပြင်ပေါ်ဘွားကနေပြန်ပေါ်လာပြန်တယ်။အသက်ရှူလို့ရလာတယ်။ရေတွေကိုထိုးအပ်လိုက်တယ်။ပါးစပ်ကနှုံးရည်တွေပြန်အံ့ကြလာတယ်။ဘသူများဆွဲတင်လိုက်ပါလဲ။အံ့လို့ကတော့ဘေးကိုမျက်စိလိုက်ကြည့်လိုက်တယ်။အနီးဝန်းကျင်မှာဘသူမှမရှိ။ထူးဆန်းလိုက်တာ။တာဝန်ရဲ့တည်ခြင်းကိစ္စကိုဘလို့လူများလာရောက်ကန့်ကွက်နေပါလဲ။နှောက်ယှက်နေပါလဲ။သူတို့နဲ့ဘာဆိုင်လို့လဲ။ရှိအောင်မှာသူတို့နေကြလို့လားမြင်လဲမမြင်ဟာနောက်ဆုံးအကြံအဖြစ်ကုန်းမြင့်မြင့်ပေါ်အားယူတက်လိုက်ပြီကန်ဆောက်ပုတ်ကိုအပောင်းတို့ခမညာဒီနေ့မွန်တဲ့ချိန်မှာကျွန်တော်အားလူလားစွာတေးခွင့်ပြုပါရင်တောင်းပန်ပါရင်ခမညာပါဇက်ကတုံးချိန်တော့ကပြောလိုက်ပြီရှိအောင်ကိုတတိယအကြံမြောက်ခုံချလိုက်တယ်ခမင်းမြင့်ကန်ပါပေါ်ခုံချလိုက်တာမို့ကြပေါ်မှာအရှိန်ပြင်းလာတယ်ဦးဆိုင်ချုံပြန်ကြသွားတယ်ရှိပါဇက်ထဲဝင်လာတယ်မြန်မြန်သိစေဖို့အတွက်အသက်ကိုရှူပြစ်လိုက်တယ်။ရှည်လုံးတွေနှကောင်းလှဲချောင်းကနေဝံပိုက်အသွင်ကိုပန့်နေမောင်းတင်တယ်လို့ဝင်လာပြီးသူလုံးဝဖတိလက်သွားခဲ့တယ်။တတိယလာတဲ့အခါလူကြီးတယောက်ကတာဝင်းခိုးပကုန်းနဲ့ထမ်းပြီးဦးဆိုင်ပြောင်းမြန်ထမ်းရင်ကံပေါင်တရူမှပြေးလွှားနေတယ်။သူ့ရဲ့ပစက်ကနေရွှေရွှေအန်ကြလာပြီးလူကြီးရဲ့ပစိုးမှာအင်ဂျီပေါ်မှာရွှဲရွှဲဆိုနေတယ်။လူကြီးကမမောနိုင်မပန်းနိုင်တာရင်းကိုလုံးထမ်းပြီးပြေးနေတယ်
地路呢，晚班时就为公里一家，找我人用米边嘛，不冷冷没，搞得怕伤这边。不生的地位莫比的，谁有都拿表叔你呢，老比你吧啦。不要先忘了讲，白白先忘了讲，皮皮装皮皮，都要把那把个暴怒嘞。找人面拢平时来的，阿漂亮阿乱又乌耍面的，不要阿漂亮讲用面的，你用阿面拢吐你阿着。面试又没他来的，刘志业等啊，没别的，奥啥在巴罗拉路，找人面试了没啊？阿德哥，那康奈又不是奈吧？慢慢修来的，找人来路路也来，不要七幺路路也来，没找人刘志业背土背着走，我都他谈来呢。对马文刘友安尼个面过来，阿罗，刘友各种表情呢，我讲各种表表宝妈。生命的依托他人，阿瑞很少的是老么没有，阿听他面的呀。比如那铺马，铺展路面呢，谁托他了嘞？面阿边呢？先别的古老马嘞，高塔路路、曼丹路路、因什么拉克纳路路一下瑞，他瑞真对阿边呢？拉片那铺马嘞，皮亚萨路路、高塔路路，啥人瑞呢？都，木易谁托他的路？安那啥对哟？但是对呀。你看我呀，高高飘飘的，不瘦也飘过呢。俺老妈平常在帮俺家吃茶嘞。黑哥，美国们八六年的时候对了，对吧？得对你呀，阿哥对路呀啦，没呀吧？他对我嘛啦，对我没？爸，对我没？提嘛黑讲，明天你来提路面的路，明天偏来提路面哦，然后你来提路面哦，公公表来没？没阿达困难事体，不罗马提路面过路。班长阿爸表来呀嘞，明老王阿爸过偏来噻，明日老王便把拉克那阿姨叫来帮忙，水杯米杯，茶来来来，大爷这里三杯酒来提阿妹给，这苦妈妈包。在那边，阿德兰长是两片山面，娘兰长不高你一段，没阿德休息你阿妈，阿内从阿德困难身体你阿妹，比如体育兰长来片面阿高山表来路，没扎根面得体掉路，看啥身材下来没？那龙大兰长嘛了就看你路，阿体育来得了感受你为没？这种当头面面皮路阿大家来，阿龙超模喇叭穿大人没嘛来尿没？哎没嘛哈？乔莫拉巴参大为美，拿龙王们家的美马骗你来买锅炉，白呀白天那可哪得路了？白这闹事也给来的了？哎，阿姑白以后也得给匹马了，阿你了阿面拉白，阿面没挂，阿面所以这闹苦家人对着你阿爸，哈，我表阿没有，脑袋是也空心的瓜，没龙王们得要。他那泥巴我阿累啊，我路啊拍照面，阿姐阿林在路对着你阿嘞，表吧。大人阿路阿没表，路呀他卡的嘞嘞美女，表吧对着你嘞对面么路啊拍照。阿七爷给啥照？不路阿七爷照面，提了对着送来对着你阿来了。咱老妈阿龙前面路啊没压掉水嘞，那没啊没水面看嘞。都老吵嘞，都好人面嘛里嘛虚没路，老王没听。老来了，我路呀，我让对进了。虚面看上吃面的路，虚包面顶瀑布毛背，路里对面是他给娃一排的。这边面虚面看上吃面的路，在那等下进来泡边嘞，在那地段了挂进挂把路标嘞，在那么挂那吃两路嘞，他那地看光了来的，对面走，在那下来泡边嘞。头低落，挂进挂路呗，特别热呗。真那么挂一包一排，都冇有吃下两路，低看困路去。老大家真那哎呀 ，driver 呢跑边呢，东进东港嘛，真那怎么看来呢 ？driver 一路飘呗，都冇看大家背冷他来的，都冇让他们老多包路面看到嘛，一看大家碰边呗，冇拉一带，边里是真麻烦。水面看啊，都冇他一得三天的。路外头呢，跑遍来皮大个，
จะนอนเลยไอ้ยายพ่องๆเลยแกไปตุ้มเอาหนี้สินแต่ทานนี่แกดีโลเนี่ยแจ้งมาอีกก่อนเปลี่ยนเราไปตุ้มเอาชาบงนอพ่นไปมั้ยทีนี้ที่ชาลงมาตุยแกอูနောက်ဆုံးသူမကိုချစ်လုံးနဲ့စိတ်နဲ့သူမမရှင်ကိုဘဝလည်းအသက်ရှင်နေရအလကားပါလို့ဆုံးဖြတ်ပြီးရတော့တေးဖို့ကြိုတင်စီစဉ်ဆောင်ရွက်ခဲ့ပုံတွေကိုပြောပြလိုက်တဲ့ကလူကြီးကတာဝင်းကိုစောင့်ကမ်းပြီးရှိနေရောတာဝင်းမှာရှောင်းလို့လည်းမရလူကအားနဲ့နေလို့ဟိုက်နေရယ်ကန်လို့ရှိလို့ဝါမှပြောတယ်မောင်းရင်းနေမယ်ဘသူကိုတာဝင်းမှာအဖာဒီမှာမောင်းတာဝင်းတကယ်လို့များခုနေမောင်းရင်မရရွှေမင်းကံအားပုံပြက်ပန်ပြဲဝါဖိုင်နေမယ်ဒါမှမဟုတ်ပိန်ချိုးပြီးအယိုးချောက်လို့ဖြစ်နေမယ်ဆိုပါစို့အဲ့လိုမြင်ပြန်တွေ့ရင်ငါ့လူသူ့ယူနိုင်ပေါင်းနိုင်ရဲ့လားပေါင်းနိုင်ပါရဲ့အဖာသူမနဲ့သာပြန်ပေါင်းခွင့်ရရင်အသက်တရာကျော်နေနိုင်မှာလို့တော့ယုံကြည်ပါရဲ့ခင်ဗျာလက်ဆက်တော်မင်းကအချစ်ယူတမှုရယူမရတာယူစစ်စစ်ရေမရောရဲ့လူပဲဟုတ်ကွာဒီမှာမောင်းတာဝရင်မင်းရဲ့ပထမမယားနဲ့ပြန်ပေါင်းခွင့်ဒီတက်ကြုံလို့မကြုံအောင်အဖဘလို့လို့သိရလဲဗျဒါငါပညာပိုင်းกว่าဒီမှာငါလို့သစ္စာမရှိမိမတယောက်တော့ကိုကိုကိုတေချောင်းကြံစီရဲဆိုတာလူငနွားလူငကြောင်းလူယူတွေအသိပညာမဲ့သူတွေရဲ့အလုပ်ပဲกว่าဒါအောင်မြက်ကန်းအချစ်လို့ခေါ်တယ်ဒီလိုအလုံးမျိုးဖျားရောနဲ့ရောလူရောမကြိုက်ဘူးပြစ်ဆုတ်ပန်လည်းမကောင်းတယ်လို့တန်တရားမှလည်းအကျိုးရှိမှာမဟုတ်ဘူးဒီမှာမောက်တာပဲဒီနေ့မင်း၃ချိန်၃ကကိုကိုကိုတေချောင်းကြံစီရတာဘာကြောင့်မင်းမတေးရလဲဆိုတာသိရလားတေးနေမရှိသေးလို့ပဲဗောဒါဆိုလူဟာတေးချင်တိုင်းတေးလို့ရလားမရဘူးဒါပြင်မင်းတေးဖို့ကြိုးစီစဉ်ခဲ့တာရိမှန်သလားမှားသလားတာဝရင်ပြန်မဖြေခဲ့လူထူးဆန်းစကားပြောကောင်းတော့ဥက္ကဋ္ဌရဲ့မျက်နှာကိုစူးစူးဆက်ဆိုင်ကြည့်နေမိတယ်ပြောလေကွာကျွန်တော်ဒီလောက်ပဲပြောတတ်တယ်။မှတ်ထားငါလို့မင်းအသက်မသေးရတာဟာမင်းပြောတယ်လို့တိတ်နေမစိလို့မသေးရမှန်ပေမဲ့ကံကိုယုံမင်းစူးပုံမနေရဘူး။တိတ်နေစိရင်တိတ်မယ်။တိတ်နေမစိရင်မသေးရဘူးဆိုပြီးမိုင်းပုံကိုတန်နေလို့မရဘူး။ဗုဒ္ဓအလိုကြပြောရရင်ဒီနေ့မင်းမသေးရခြင်းဟာတရဏဂုံတည်ခဲ့တဲ့အကျိုးနဲ့ရှေးဘဝပါရမီကုသိုလ်ကောင်းမှုကြောင့်ပဲကိုလို့။ဗျာတရဏဂုံအကျိုးကြောင့်ဟာဗောငါလူကပွားကူကောင်းအောင်တရဏဂုံကြိုတင်ကြိုတီးလိုက်တော့အဲ့ဒီဖရာတရားတန်ကခုံတော်ကျေးဇူးဟာငါလူကိုပြစ်ဆုတ်ပိုင်မှာအနာကတ်မှာဘဝကူပို့ကောင်းအောင်ဖယ်ရှားခဲ့တယ်ကိုနေလိုက်တာပဲ။ကိုင်းငါလူဒီနေ့အစပြီးတရဏဂုံစက်တီးပြီးရောမကြမင်းလူချမ်းတာပဲမြမမာတာမကကဘာမှာပါအချောလာစရင်ဝင်နေမိမနဲ့ညာပြီးစရော့ကိုပါစမ်းမချမ်းတာလိုက်မယ်။ဘိုင်းဘိုင်းရအလွန်ထူးဆန်းပြီးပညာဘဟုတုတာအကြအမြင်နဲ့ပြေဆုံးသူဆိုတာရောနှလုံးလာသူဆိုတာရောကျွန်တော်အကဲခတ်သိလိုက်ရပါပြီဗျာ။ဒါဆိုငါလူဒီည12နာရီမှာရောတည်ခြင်းသေးလား။လုံးဝမတည်ခြင်းတော့ပါဘူးဗျာ။တာရူတာရူတာရူငါလူကောင်းပြီစွာ။ဘိုင်းဘိုင်းရဲ့နာမည်ဘယ်လိုခေါ်လဲ။လိုအပ်လို့လားငါလူရ။သိလို့လားဗောဗျာ။ဘိုင်းကကျွန်တော်ရဲ့အသက်သခင်ယေရှုရှင်ပါ။ပြီးတော့ကျွန်တော်ဘောကညံအလင်းမျက်စိဖွင့်ပေးသူပါ။ဘာကြီးအမီလေးပြောပါအောင်ဗျ။မှတ်ထားကွာ။ငါအမီကဥရေချံအိုးတဲ့။ထိုးစမ်းလိုက်လား။ဥရေချံအိုး။မင်းနဲ့မယောင်တာဝန်ဖြစ်တယ်။ငါရေချံအိုးဖြစ်နေတာဘာမှမဆန်ပါဘူး။အရေးကြီးတာမင်းရဲ့အရှိအနာကခရီးမှာရေချံအိုးပိုက်ပြီးတာဝန်တာနဲ့ပြီး၆ထက်အရောက်တက်ဖို့ဆွေးလုံးလောင်ကောင်းကောင်းနဲ့တရဏဂုံအားကိုးပြီးစိုးစားထားလိုက်စမ်းပါငါလိုရာတာဝရင်နဲ့ဦးရေချမ်းအိုးတို့တွေ့ဆုံပြီးနောက်ပါတာဝရင်ဟာကြိုဝဲထားတဲ့ခေါင်းတလာကိုတင်ဆိုင်ကုန်မှာသွားဆုံပြလိုက်တယ်ပြီးနောက်ကိုတူရင်မင်းတို့ကွန်ပျူတာစာစီကိုတွားပြီးသူ့ရဲ့နာရီဖိတ်ဆောင်ပြန်တောင်းခဲ့လိုက်တယ်တူရင်မင်းကဟာငါစာအောင်စီပြီးပြီဟာမင်းကစာချမ်းဖတ်ပြီးပြင်ကျင်တာပြင်လို့ရအောင်စာမူချမ်းထုတ်ထားတယ်ဟာဒီမှာတာဝရင်ကသူ့ရဲ့နာရီဖိတ်စာစာမူကြမ်းကိုဖတ်ကြည့်ပြီးအပိုင်ပိုင်ဆွဲဆုပ်ပြလိုက်တယ်။ဟာတာဝရင်ဘလို့ဖြစ်ရပြန်တာတော့အစ်စ်ပြန်ရိုင်းမယ်။မရိုင်းနဲ့လေမင်းတကယ်တည်တော့နေစောပဲထိအောင်ဥစား။ရော့ဒီဖိတ်စာကိုပြန်ရိုင်း။တာဝရင်ကအသင့်ရေးထားတဲ့ဖိတ်စာကျမ်းစာရွက်ကိုသူ့ရိမင်းကိုပေးလိုက်တဲ့ကသူကခေါင်းစည်းကိုအတန်ထွက်ပြီးဖတ်လိုက်တယ်။ဖ
ဖယားအနေကစားတယ်။အလိုငါလိုကနာရီဖိတ်စာပြောင်းမင်းဖယားအနေကစားတယ်လို့တော့မယ်ပေါ့။နေပေါင်းကုတ်လို့ရဘလို့ဖြစ်ပြီးဖိတ်စာပုံစံပြောင်းသွားရတာတော့အဲ့ဒါနဲ့တာဝရင်ကကေတင်ရှင်ဥယျာဉ်ဆိုင်ကိုဆိုသူလူထူးဆန်းလက္ခဏာဆိုင်နဲ့မမျောလင့်မဲကြုံမင်းတေရင်ကလွန်မြောက်ခဲ့ရတဲ့ဇလန်းအစုံလေးကိုပြပြလိုက်တဲ့အခါသူရိမင်းအံ့ဩသွားခဲ့တယ်။အခုငါနမိတ်မရှိနမမရှိတေမဲကိစ္စကိုမလုပ်တော့ရှင်မဲကိစ္စကိုဆက်လုပ်မယ်။အိမ်မှာဖယားအနေကစားတင်မယ်။အတိမိတ်ဆွေတွေကိုထမင်းဖိတ်ကြည့်မယ်။အဲ့ဒါဖိတ်စာနဲ့ရိုက်ပြီးဘယ်လောက်ကြမလဲပြော။ဒီမှာတငယ်ချင်းသူရိမင်းကတာဝင်းကိုစိတ်စိတ်ကြည့်ပြီးတခွန်းမဲပြောလိုက်တယ်။တပြားမှမရှိဘူး။ငါလည်းကုသိုလ်ပါဝင်တဲ့အနေနဲ့အလကားရိုက်ပြီးမယ်ကိုလူ။အဲ့လိုအမြင်မှန်ရလာလို့တာဝင်းရဲ့အိမ်နီးနာချင်းတွေကလည်းလွန်ဆောင်ဝမ်းသာသွားတယ်။တော်ရရဲ့မိခင်တော်ချုံကလည်းမျက်ရည်လည်းရွေးနေဝမ်းသာနေတယ်။တော်ရကဖယားကိုစုပူစော်တယ်။အနေရဲ့ပေါင်းရှန်ခတ်တဲ့ကင်ဝေးဖို့ဆူတောင်းတယ်။ပြီးတော့တထုံရွှေစာရင်ဖယားမှာကိုရဲ့အဋိဌံစခန်းဝင်နေ။ကေလာတတောင်းမှာကျေးဇူးရှင်အဖဦးရေချမ်းဦးနဲ့တရားစခန်း9ရက်ဝင်ခဲ့တယ်။ပြီးတော့အဖရဲ့တုံသင်ပြသမှုနဲ့တမထာဝိပဿနာကျင့်စဉ်နေတယ်။ကြိုပြီးသင်ကြားစီပို့ဝင်ရခဲ့တယ်။တနေ့တော့ခါတော်ဝင်ရဲ့တိုက်အိမ်ရှိရာကိုနောက်ဆုံးပေါ်ကားတစ်စီးနဲ့အမျိုးသမီးတစ်ယောက်ရောက်ရှိလာခဲ့။ရောက်ရှိလာတဲ့အမျိုးသမီးကိုကြည့်ပြီးစက်တေတီတယ်လို့ဖြစ်သွားတယ်။အကြောင်းမှာတော့သူမဟာရဲရဲစက်စက်လှလွန်းလာကြောင်ဖြစ်တယ်။တော်ဝင်ကသူ့ရဲ့စီးမတ်ရွှေမင်းခံကိုမြန်မာပြည်တပီလုံးမှာပြန်ပက်မရှိအလှဆုံးလို့ယူဆထားတာ။အခုသူမမြင်ရတော့မှတက်တက်ဆင်လွဲခဲ့လေပြီ။အသားကြီးကဥနှစ်နေတယ်။မျက်တောင်ရှည်ပေါ်မှာခဲတဲ့နောင်တင်လို့ရတယ်။နာရီလေးစင်းနေပေါ်မှာနှင်းစီဘူးနှက်ခမ်းနှက်လွာမှာကြွေကြသွားလို့လို့ဖူးနေဤဆူနေတယ်။ကိုလုံးကိုပေါက်ကလည်းလှိုင်။ဂမ်ဘီယာဆာရီဆရာတာဝရင်ဆိုတာပါလားရှင်။ဟုတ်ပါရဲ့ဘာကိစ္စရှိလို့ပါလဲ။တိတ်တိတ်ချာချာကြည့်လိုက်တော့သူမရဲ့ညာဘက်နားထဲမှာနားကျကရိယာအသေးစားလေးကိုမြင်လိုက်ရပြီ။တာဝရင်အံ့ဩသွားတယ်။ဘာရည်ချမ်းအိုးရဲ့ကြုံတင်ဟောချက်မှန်ခြင်းလေရောသလား။အဲ့ဒါနဲ့သူမနဲ့တာရင်တို့ဧကဲမှာထိုင်စကားပြောကြတယ်။သူမကနားဆွင့်ထောင်မိမစကားပြောနိုင်နေတယ်။ကျမနာမည်ကစောအောင်ပါတဲ့။ရှာစဝင်တဲ့ကတတိုးမင်းဖြားရင်မိပါရာစောအောင်ပါလား။ရှင်ဘာဖြစ်လို့လဲ။စောအောင်မှာချောတယ်လို့လှတယ်လို့ချောလှလုံးလို့ပါ။ဆိုပါစို့ရှင်ခက်တဲ့ရှာစဝင်တဲ့ကစောအောင်ပါလို့သဘောထားလိုက်ပါခုလိုင်းကိစ္စကကျမနဲ့ကျမတို့မိသားစုဘဝရဲ့ဂမ်ဘီယာဖြစ်ရဆန်းတဲ့အကြောင်းဆရာတော်ရင်ကဖြစ်ရမယ့်ဇလန်အဖြစ်ရေးပေးစေချင်လို့လာရောက်အကူအညီတောင်းပြီးဆွေးနွေးရတာပါ။စာအုပ်ထုတ်ဖို့လားမဆော်အောင်ပါ။မဟုတ်ပါဘူး။မိသားစုဘဝဖြစ်ရဆန်းတဲ့ကိုအထုပ်ပတိမှတ်တမ်းလို့တင်ထားခဲ့ချင်လို့ပါ။အဲ့ဒါနဲ့သူမဟာသူတို့မိသားစုဆွေမျိုးဆိုင်ရဲ့အံ့ဩစရာကောင်းတဲ့ဖြစ်ရဆန်းတဲ့ဇလန်ကိုတော်ရင်တောင်းအစနဲ့အဆုံးပြတ်ပြတာဇလန်းမှာစိတ်ဝင်စားစရာအံ့ဩစရာစိတ်သိမ့်ထစရာစမ်းကျင်လို့ရတယ်နဲ့ရောပြုတ်နေပြီဂမ်ဘီယာဆာရီစရာတော့လွန်စွာအံ့ဩငေးမောနားထောင်ခဲ့ရတယ်မဆောအောင်ပါခမရုံမိသားစုရဲ့စက်ကြောင်းဟာအရန်ကိုအံ့ဩစရာကောင်းပါတယ်ရေလို့ကောင်းတဲ့စက်ကြောင်းပါပဲဒါပေမဲ့ဒီစက်ကြောင်းကိုဖြစ်ရမယ့်အတိုင်းရေရမယ်ဆိုရင်ကျွန်တော်ကိုယ်တိုင်အဲ့ဒီနေရာဒေသတွေကိုကိုယ်တိုင်ကိုကြလေးလာပြီးမှအသက်ဝင်အောင်ရှင်းလို့ရပါမယ်မဆော်အောင်ပါစိတ်ချပါစရာအဲ့နေရာဌာနအားလုံးကျမကိုယ်တိုင်လိုက်ပြပါမယ်ဆရာအေးအေးလူလူလေးလာပြီးစိတ်တိုင်းကြမှရှင်းသားပါဒါနဲ့ဆရာဒီအထုပ်ပတိကိုရှင်းညံပူစော်ကဘလောက်ကျမပူစော်ရမလဲတာရင်ဟာသူမရဲ့ချောမုံနှုစင်နဲ့ရွှေမျက်နှာတော်ငေးမော့ကြည့်ရတယ်ညံပူစော်ကပြောချလိုက်တယ်မဆော်အောင်ပါညီမရဲ့ဘဝအထုပ်ပတိကိုကျွန်တော်ညံပူစော်ကငါပြစီတစီမယူပဲနှလုံးသားနဲ့ရေးသားအနှံပေးပါမယ်လို့ကတိပြုလိုက်တယ်။မကြခင်တောင်ရင်ခရီးထွက်ပြေးခဲ့တယ်။တောင်ရင်နဲ့မိမချော်လေးမဆော်အုံမာတို့မဆော်အုံမာတို့မိသားစုဘဝဖြစ်စဉ်ဖြစ်တည်ခဲ့ရာတောင်တန်းတော်ရင်မြို့ပြဝင်ခြင်းတွေကိုနှစ်ယောက်သားအတူတွားရောက်ခဲ့ရတယ်။စေရီစန်းတွေရှိအောင်ရောက်ခဲ့တယ်။လှုပ်ဝက်ကူကြီးတွေရှိအောင်ရောက်ခဲ့တယ်။အသားစားပြည့်ရစိတ်ကြီးတွေရှိရာနေရာတွေကိုရောက်ခဲ့တယ်။ရွှေတိုက်ကိုတွေ့ခဲ့တယ်။ငွေရင်းကတစ်တာကြီးတွေကိုမြင်ခဲ့ရတယ်။ရှေးခေတ်ဓ
ခါလန်လေးမျိုးကိုမြင်ခဲ့ရတယ်။ရှာဆောင်ရဲ့ခေတ္တကျေးအမြောင်ရဲ့အချို့ကိုမြင်ခဲ့ရတယ်။ထူဆန်းသောပတိတွေအတံမြင်နေရောငှက်ကြီးတောင်ထားဆန်းတွေကိုအံ့ဖွယ်မြင်ခဲ့ရတယ်။ဒီလိုနဲ့အချိန်တလားခန့်ကြာခဲ့တယ်။လေးလာမင်းမြန်ပြီးရတာတွေကိုမဆော်အောင်မာတို့စံအိမ်တော်ကြီးမှာနေရောညမှာထိုင်ကျိုးစားရေးဖွဲ့ခဲ့တယ်။စားရေးတောက်ရေးကျန်းမာရေးရနေရှေးပူရေးကျန်းကိစ္စအဝဝအောင်မဆော်အောင်မာအနီးကပ်လို့ကိုရာပြုတ်လုပေးတယ်။ညာဘက်လာတာတာမှာထင်းရှုပင်အောင်ကခုံရှိမှာထိုင်ပြီးစကားတွေအကြိုက်ပြောပြကြတယ်။တခါတည်းမဆောအောင်မှာစောင်းကိုတီးပြီးညစ်တုံရင်ခါတခြင်းကိုရိုင်းစူတီးလိုက်တဲ့အခါတောင်ရင်ကတရောနဲ့ဝိုင်းကူအားဖြည့်ပေးရတယ်။ကြာတော့ပစုံးနယ်ချင်းနှီးခဲ့ကြပြီ။တမှုတရားတန်ရောစင်မျက်နှာစင်ရှင်ချင်းအပ်သွားတယ်။ဆွေတော်တရွတ်အသက်ချင်းဆက်သွားတယ်။အချစ်ရဲ့ချိုမြင်တဲ့ရနံ့တွေဟာရှင်ချင်းကူဆက်ပြီးအချစ်ကပါတဲ့တခုအချိန်တို့တွင်ငွေဖွာခဲ့ကြလေရဲ့မကြခင်တာရင်နဲ့မိမချုံမိမလာလေအုပ်စပိုးရုပ်ချိုးတော့တင်ခါရရတမျိုးတင်မှာလက်ထပ်ဖြစ်ခဲ့ကြတယ်သူတို့ဟာအကျဉ်လမြဖြစ်သွားတဲ့အချိန်ဟာစပြီးတင်ခါရရတမျိုးတင်မှာတလဲတန်လင်တိုက်အိမ်မှာတလဲနေထိုင်ကြရင်ရှင်ချင်းဖွဲ့အချစ်တချင်တွေဆိုပြီးအချစ်ပြားရင်မြင်မှာစီညော့နေခြင်းတနေ့ပွင့်ဝေရရှိလာခဲ့တယ်ပွင့်ဝေလာလေးညမဘာကိစ္စရှိလို့လဲမတွေ့ရကြပြီနော်ပွင့်ဝေကတောင်ရင်ရဲ့အိမ်အချင်းတွေကိုအကဲခတ်ပြရနော်အကိုပြောညမဟိုမရွှေမင်းခန့်ရောက်နေရဲ့ဟင်ရွှေမင်းခန့်ရောက်နေရဲ့ဘာမလဲမြင်မြင်ပြောစမ်းပါညမရဲ့ကျုံအိမ်မှာအကိုအဲ့ဒါရွှေမင်းခန့်အကိုနဲ့တွေ့ချင်လို့တယ်အမြင်လိုက်ခဲ့ပါကိုအချင်းသိမ့်မရှိလို့ပါခဏလေးတော့ပွင့်ဝင်တာမန်ဟာအဝတ်အစားတော့မလဲတော့ပဲပွင့်ဝင်နဲ့အတူလိုက်လာခဲ့တယ်။တော်ပါသေးရဲ့အိမ်မှာစောအောင်မှမရှိလို့စောအောင်မှသင်္ကာရရတမျိုးတဲ့ကိုခဏပြန်သွားနေလို့ပွင့်ဝင်အိမ်ကိုရောက်တဲ့အခါလွန်စွာချစ်မြတ်နိုးခဲ့ရပထမစနေဟာရွှေမင်းခန့်ဟာအရှိုးကောက်ကမြက်တွင်းဟောက်ပန်းနဲ့ကတင်းပေါ်မှာဖုတ်လိုက်ဖုတ်လိုက်ဖြစ်နေတယ်။သူမရဲ့ပုံစံဟာနောက်ဆုံးထွက်သက်ကိုစောင့်မျှော်ငန်းနေတဲ့ပုံကောင်းမှာစပိန်တွေမရှိတော့တကူလုံးအနာရီနဲ့ညှိစော်လန်နေတယ်။တစ်ချိန်တော့တနာယောက်ကြားသားတိုင်းဆွဲလက်မှတ်မော်ယူသွခဲ့ရတဲ့အလှအပရုပ်ပြတွေ။သူမခန္ဓာကိုယ်ပေါ်မှာတဆိုးတဆီမှမရှိတော့။ရွှေမင်းခန့်အကူရောက်လာပြီလား။မိုးလိုက်တာအကူရဲ့ကျမလက်ကိုကင်ထားပေးပါနော်။တောင်ရင်အယိုးကြီးမြတ်သာကြံရင်ခဲ့သူမရဲ့ညာလက်ကိုစင်နာစားကိုင်းမျက်လုံးအိမ်မှာမျက်ရည်ဝေးလာခဲ့တယ်။ကျမတိတ်ကိုမှားခဲ့ပါရဲ့အကိုရဲ့အမိုက်မအောင်ခွင့်လို့ပါနော်။တစ္ဆာရှိရဲ့ချစ်လင်ကို့အပေါ်မှာတိတ်ခန့်ခွင့်လို့စင်နာလေးရှိရဲ့ချစ်လင်ကိုစော်ကားပြီးကာမဂုဏ်တော်ကောက်ကောက်ပအောင်လိုက်မိခဲ့တဲ့အမိုက်မအကိုနောင်တနဲ့နေဝင်စေရောက်ခဲ့ပါပဲအကိုအကိုပေးခဲ့တဲ့စာအုပ်ဖတ်ရခြင်းမှာကျမကာမယောဂတဲပြီးတရားမဲ့ခြင်းရွှေမင်းခန့်မပြောပါနဲ့ညီမရေမင်းမပြောပါနဲ့တော့ပြောရပါစေကိုအားရပါရလက်အုပ်ချီကြတော့ပြီနောက်ဆုံးစက္ကလောင်နဲ့အကုဏာမှာထားပြရစေကျွန်မအချစ်စရတံမို့ဥပိ္ပခါပြုခဲ့ရတဲ့ဘဝကိုရောင်းမှနားလည်ခံစားရရတယ်ကျွန်မကြုံခဲ့ရတဲ့ယောက်ျားတိုင်းဟာကျွန်မရဲ့အသွေးတောက်အားရပါရဝါမျိုးပဲနောက်ဆုံးကျွန်မကိုကြောခိုင်းသွားခဲ့ကြတယ်အမိုင်းမှနှောင်းလွန်နောင်တာတွေနဲ့အကုကိုကြတော့ပြီနောက်ဆုံးစကားတစ်ခုပြောခဲ့ပြစေအကူဟာယောက်ျားကောင်းယောက်ျားမြတ်တရားရွှေမင်းခင်ပါဇက်ကပြောရင်လက်အုပ်ချင်ရနေစကြိုးကြသွားတယ်။တာဝင်သူမရဲ့ဦးကောင်မှပဲခန္ဓာကိုယ်လှုပ်ပြီးသူမရဲ့အမျိုးအကျင့်များစွာခေါ်ခဲ့ပြီမယ်။မျက်ရည်စီကြောင်းလေးပါပြင်ပေါ်ပြည့်ရှင်နေတဲ့သူမလုံးဝလုံးဝမကြားနိုင်တော့ခုတော့တမှုတရားပါပြင်ပေါ်မှာနှစ်ပါးခွင့်ကားခြင်းနဲ့ညလောကရန်မိုးဖြတ်ပြီးပွဲပြက်ခဲ့ပါပြီလေ။ပရိသတ်တွေအားလုံးပဲမိန်းမရှိတဲ့နေရာလေးဖြစ်ပါစေရှင်။